တခင်ပါတောင်းရေးတဲ့ဒီမိုကရေစီဆိုတာစာအုပ်ထုတ်ဝေတဲ့ခုနှစ်က1954ခုနှစ်ကထုတ်တာဖြစ်ပါတယ်အပိုင်ခွန်ဒီမိုကရေစီနိုင်ငံတွင်တိုင်းသူပြည်သားတို့၌ပြည်စည်းပိုင်ဆိုင်ခွင့်ရှိသည်တို့ရရင်တခါတည်းပြည်စည်းပိုင်ရှင်ချို့သည်ပြည်စည်းပိုင်ဆိုင်ရရှိခြင်းကိုကြောင်းပြု၍ပြည်စည်းချို့တဲ့သူအားသူတို့အားနစ်နာအောင်ပြုတ်တက်ကြလေသည်ဤသို့ပြုခြင်းကိုဒီမိုကရေစီကခွင့်မပြုဒီမိုကရေစီနိုင်ငံများတွင်အလို့ရှင်တို့ကအလို့သမားများအားမတရားအခကြေးငွေလျှော့၍ပေးခြင်းမပြုနိုင်အလုတ်ခွင်ကိုလည်းအလုတ်သမားများဘေးအန္တရာယ်မဖြစ်နိုင်အောင်စီစဉ်ပေးရသည်လူပွား၏ဗီဇပါပိုင်ရေးပိုင်ခွင့်တို့သည်ပစ္စည်းပိုင်ဆိုင်ခွင့်ထက်အရေးကြီးသည်ပစ္စည်းပိုင်ဆိုင်ခွင့်ကိုရသဖြင့်ထိုပိုင်ဆိုင်ခွင့်ဖြင့်အလုတ်သမားများအားအကျိုးပျက်စီးနစ်နာအောင်မလုပ်နိုင်ပစ္စည်းရှိလျင်ချမ်းချမ်းသာသာနေနိုင်သဖြင့်မည်သူမဆိုပစ္စည်းရှိခြင်းကြမည်မှာဓမ္မရာဖြစ်သည်ထို့သောပစ္စည်းပိုင်ဆိုင်ခွင့်ရှိရန်ဒီမိုကရေစီကသဘောတူသောလဲတပားသူတို့၏ပိုင်ရေးပိုင်ခွင့်ကိုထိုပစ္စည်းပိုင်ဆိုင်ခွင့်ဖြင့်နိုင်ငံအောင်လုပ်ခြင်းကိုကဒီမိုကရေစီကသဘောမတူပစ္စည်းပိုင်သူများသည့်ဩဇာကြီးသည့်ဖြင့်ပစ္စည်းမဲ့သူများအားမိမိတို့ပစ္စည်းအားနှင့်မတရားပြုလုပ်သည့်အခါများတွင်ဒီမိုကရေစီသဘောအရဥပဒေပြုလုပ်၍တားမြစ်ပေးရသည်ထို့ကြောင့်ဒီမိုကရေစီနိုင်ငံတွင်ပြည်စည်းကိုပိုင်ဆိုင်ခွင့်ရှိတော်လဲထိုပိုင်ဆိုင်ခွင့်ကိုအကြောင်းပြု၍အများနှင့်နာအောင်အလွဲသုံးစားလုပ်နိုင်ခွင့်မရှိဒီမိုကရေစီနိုင်ငံတွင်အကြမ်းဖက်မှုကိုအာမပေးတိုင်းသူပြည်သားအချင်းချင်းသာလျှင်အကြမ်းမဖက်ရသည်မဟုတ်အစိုးရကလည်းတိုင်းသူပြည်သားတို့အပေါ်တွင်အကြမ်းမဖက်ရဤနေရာတွင်မူပြည်မှုကျူးလွန်သူတို့ကိုဖမ်းဆီးချုပ်နှောင်ရခြင်းမျိုးမဆိုလိုသည်ကိုတတိပူရသည်ဒီမိုကရေစီနိုင်ငံတွင်တိုင်းသူပြည်သားများမှတ်နှစ်သက်သောအလို့မျိုးကိုအစိုးရကအတင်းလောက်ရမည်ဟုခိုင်းပိုင်ခွင့်မရှိဒီမိုကရေစီတွင်ဇီကုတ်နှက်ပြည်တင်သောအလို့မျိုးမရှိဥပဒေများမှလည်းတိုင်းသူပြည်သားတို့ကမိမိတို့ကိုယ်စားလှယ်များကိုလွှတ်၍ပြုလုပ်၍ထားသောဥပဒေများသာဖြစ်သည်ဖြင့်ထိုဥပဒေများကိုလိုက်နာအောင်အတင်းအကျပ်လုပ်ဖို့မလိုစစ်မှန်စသောအရေးရာများပေါ်ပေါက်လာသည့်အခါတွင်လည်းအတင်းအကျပ်ပြုလုပ်သောဥပဒေမျိုးကိုအသုံးပြုရတတ်သည်။သို့ရာတွင်ထိုဥပဒေမျိုးကိုစစ်မှန်အရေးအေးချမ်းသွားသည်နှင့်တပြိုင်နက်ရုတ်သိမ်း၍ပြည်ရစမြဲဖြစ်သည်။ဒီမိုကရေစီနိုင်ငံတွင်နေ့စဉ်ဆောင်ရွက်ဖွယ်ရှိသည့်အမှုများကိုအာဏာဖြင့်အတင်းအကျပ်ဆောင်ရွက်စေခြင်းမပြုဘဲအကျိုးအကြောင်းပြ၍ဆောင်ရွက်ခြင်းလာအောင်ဖြောင့်ပြခြင်းဖြင့်ပြီးမြောက်စေသည်။အကျန်းအာဏာပြမှုသည်ရေရှည်ကောင်းသောအလုပ်မျိုးမဟုတ်ကောင်းသောအလုပ်ကိုပင်အတင်းအကျပ်အလုပ်ခိုင်းသောနည်းကိုဒီမိုကရေစီကသဘောမကျထို့ကြောင့်ဒီမိုကရေစီကလူများကိုအကျိုးသင့်အကြောင်းသင့်ဆင်ခြင်သုံးသပ်တတ်အောင်သင်ကြားပေးဖို့အားပေးသည်ဒီမိုကရေစီနိုင်ငံတွင်အကြောင်းကိစ္စတစ်ခုခုပေါ်လာလျင်ထိုအကြောင်းကိစ္စကိုလှုပ်လျင်ဘယ်လိုအကျိုးရှိသည်ဆိုသည့်အကြောင်းကိုသဘောပေါက်လာအောင်လူများအကျေတဝင့်အချိန်ချင်းခါခါပြောပြရသည်အာဏာကိုကြောက်၍လှုပ်ရသောအလုပ်သည်မိမိတို့အလိုလျောက်လှုပ်လိုက်ရသည်ဟု၍သဘောပေါက်၍လှုပ်သောအလုပ်လောက်မကောင်းဒီမိုကရေစီသည်စေတလုံးကိုသုံးသောအာဏာပြဝါဒမဟုတ်နာချခြင်းဖြောင်းပြခြင်းကိုအာကိုသောမေတ္တာရက်ဝါဒဖြစ်သည်ဒီမိုကရေစီနိုင်ငံတွင်အသက်ရှင်နေမှုလွတ်လပ်စွာနေရမှုချမ်းသာဒုက္ခရှာဖွေမှုစသောပိုင်ရေးပိုင်ခွင့်များသည်လူတို့၏ဗီဇပါပိုင်ရေးပိုင်ခွင့်များဖြစ်သည်ထိုပိုင်ရေးပိုင်ခွင့်တို့ကိုမည်သူကမှဖြန့်စည်းရုပ်သိမ်း၍မပြစ်နိုင်ဤပိုင်ရေးပိုင်ခွင့်များသည်လူမှန်သည်မြညီသူညီမြပိုင်ကြသောအခွင့်အရေးများဖြစ်သည်အာဏာရှင်နိုင်ငံများတွင်မူကားအာဏာရှင်တို့ကထိုအခွင့်အရေးများကိုအတိအမှတ်မပြုဒီမိုကရေစီကလူတိုင်းတွင်တူညီသောအခွင့်အရေးရှိသည်ဟုယူဆတော်လဲလူတို့သည်ရုပ်မျိုးမျိုးအရွယ်မျိုးမျိုးအသွေးအရမျိုးမျိုးရှိသည်နည်းတူအသိဉာဏ်နှင့်အမျိုးမျိုးရှိသည်ကိုဒီမိုကရေစီကအသိမှတ်ပြုသည်တို့ရာတွင်အသိဉာဏ်ရှိသူများမှသာအသက်ရှင်နေခွင့်လွတ်လပ်စွာနေထိုင်ခွင့်ချမ်းသာဒုက္ခရှာနိုင်ခွင့်ရှိပေမည်အသိဉာဏ်မရှိသောသူတို့အားထိုအခွင့်အရေးများမရှိစေရဟုဒီမိုကရေစီကမဆိုထို့သောမဆိုယုံမျှမကပဲလူမှန်လင်ချွင်းချက်မရှိထိုအခွင့်အရေးများ
ညီညီမျှများရရှိစေရမည်ဟုသာဆိုသည်ထို့ကြောင့်ဒီမိုကရေစီနိုင်ငံတွင်လူမှန်သမျှအဖို့တန်သည်အထူးသဖြင့်ဒီမိုကရေစီသည်စင်ရွယ်နွမ်းပါသူမျက်နှာမရှိသူဂုံပကာသနမရှိသူတို့ကိုဂရုစိုက်၍စောင့်ရှောက်ကာကွယ်ပေးသည်ဒီမိုကရေစီအဖို့တွင်လူဘဝလူအဖြစ်တားလဲရေးကြည့်သည်စင်ရခြင်းချမ်းသာခြင်းဂုံရှိခြင်းဂုံမဲ့ခြင်းပညာတတ်ခြင်းမတတ်ခြင်းသည်အတိကမဟုတ် မြန်မာကြီးအဟင်းဘက်ပါခြင်းကိုဒီမိုကရေစီကမကြိုက်ထို့ကြောင့်ဒီမိုကရေစီသည်စင်ရသူစင်ရသားတို့၏ကိုယ်ွယ်စည်းကပ်ရာကြီးဖြစ်သည်ဒီမိုကရေစီသည်လူတန်းစားခွဲခြားခြင်းကိုမကြိုက်တတိယမျိုးတစ်ကြွယ်မျိုးမင်းမျိုးအမတ်မျိုးလူပြည်မျိုးလူမဲမျိုးခွဲခြားခြင်းသည်လူတိုင်းလူတိုင်းညီမျှသောအခွင့်အရေးရရှိရမည်ဆိုသောဒီမိုကရေစီသဘောတရားနှင့်ဆန့်ကျင်သည်ဒီမိုကရေစီသဘောအရတွင် လူတစ်မျိုးကတစ်မျိုးထက်၎င်းလူတန်းစားတစ်မျိုးကလူတန်းစားတစ်မျိုးထက်၎င်းအခွင့်အရေးသာဓာတ်တည်ဟုမရှိဒီမိုကရေစီနိုင်ငံတွင်လူတိုင်းလူတိုင်းတံပဲစီပေးနိုင်ခွင့်ရှိသည်စင်ရသူကလည်းတမဲပေးနိုင်ခွင့်ရှိသည်ချမ်းသာသူလည်းတမဲပေးနိုင်ခွင့်ရှိသည်ဘယ်လိုလူမျိုးမှတမဲထက်ပိုး၍ပေးနိုင်ခွင့်မရှိတထေးလည်းတမဲစင်ရသားလည်းတမဲ ကုန်းရှိလည်းတမဲပညာရှိလည်းတမဲပညာမဲ့လည်းတမဲတမရလည်းတမဲတမြန်လည်းတမလည်းတမဲပဲဖြစ်သည်ဤကဒီမိုကရေစီဤညီမျှသောအခွင့်အရေးဖြစ်သည်မဲပေးရရင်လည်းကိုယ်သဘောနှင့်ကိုပေးခြင်းသူကိုသာလွတ်လွတ်လပ်လပ်ပေးပိုင်ခွင့်ရှိသည်ကိုမဲမပေးခြင်းသောသူကိုပေးရမည်ဟုမိသူကမှအတင်းအကျပ်မလုံနိုင်မဲပေးရရင်မိသူကိုမဲပေးသည်ဟုမသိနိုင်စေရန် လုံးကျုံစွာကရင်ထားသောအခန်းတွင်း၌ပေးရသည်သို့မှသာလွတ်လပ်စွာပေးနိုင်မည်အာဏာရှင်နိုင်ငံများတွင်မူကားကိုယ်မဲပေးခြင်းသူကိုလွတ်လပ်စွာမဲပေးနိုင်ခွင့်မရှိစင်စစ်ဆိုသောလွတ်လပ်စွာမဲပေးနိုင်သောရွေးကောက်ပွဲမျိုးပင်မရှိအကယ်၍ဟန်ဆောင်ရွေးကောက်ပွဲများကျင်းပပြန်လင်းလင်းအာဏာရှင်တို့ကြိုက်သောသူကိုသာမဲပေးနိုင်သည် ဒီမိုကရေစီနိုင်ငံတွင်မိမိကသာမဲပေးနိုင်သည်မဟုတ်ရွေးကောက်ပွဲ၌မိမိကိုယ်တိုင်ဝင်၍အရွေးခံခွင့်လည်းရသည်ရွေးကောက်ပွဲဆိုသည်မှာမိမိတို့အာဏာကိုလွှဲပေးပွဲဖြစ်သည်ဖြင့်ဒီမိုကရေစီနိုင်ငံများတွင်လူတိုင်းလူတိုင်းစိတ်ဝင်စားကြသည်ဒီမိုကရေစီအဖို့တွင်မဲပေးပွဲထက်အရေးကြီးသောအလုပ်မရှိဤအလုပ်ကိုဒီမိုကရေစီနိုင်ငံသားတိုင်းလေးစားကြသည်မဲပေးရခြင်းမရှိလင်း ဒီမိုကရေစီမရှိနိုင်မဲပေးခြင်းအလုပ်သည်လူ့ဘဝကိုတန်ဖိုးရှိကြောင်းပြသောအလုပ်ဖြစ်၍ဒီမိုကရေစီနိုင်ငံသားတို့ဂုဏ်ယူကြသောအလုပ်ဖြစ်သည်လွတ်လပ်စွာမဲပေးနိုင်ခွင့်မရှိသောနိုင်ငံဟာဒီမိုကရေစီမဟုတ်တော့ဘူးအကျဉ်းထားအသက်ရှင်နေခွင့်လွတ်လပ်စွာနေရခွင့်လွတ်လပ်စွာချမ်းသာဒုက္ခရှာမိနိုင်ခွင့်ဖြစ်စည်းပိုင်ဆိုင်ခွင့်စသည်တို့သည်လူတို့၏ ပဋိသင်္ဍေပါပိုင်ရေးပိုင်ခွင့်များဖြစ်သည်ဖြင့်ဒီမိုကရေစီအသက်ဖြစ်သည်ဤပိုင်ရေးပိုင်ခွင့်များကိုအငြင်းမပွားနိုင်စေရန်နိုင်ငံတည်ဥပဒေတွင်တည်တည်ကြကြရေးမှတ်၍ထားရသည်နိုင်ငံတည်ဥပဒေပါပိုင်ရေးပိုင်ခွင့်များကိုမိသူကမှလက်ဖျားဖြင့်မတို့နိုင်ယုံများဤအလုံးမှာဤပိုင်ရေးပိုင်ခွင့်များကိုစောင့်ရှောက်ကာကွယ်ပေးရန်ဖြစ်သည် ဒီမိုကရေစီတွင်တရားလက်လွတ်မိသူ၏အသက်ကိုမှမိသူကမှသက်ပိုင်ခွင့်မရှိမိသူ၏လွတ်လပ်စွာနေထိုင်ခွင့်ကိုမှမိသူကမှချုပ်ချယ်ခွင့်မရှိမိသူ၏ချမ်းသာဒုက္ခရှာမိခွင့်ကိုမိသူကမှနှောက်ယှက်ပိတ်ပင်နိုင်ခွင့်မရှိမိသူ၏ပစ္စည်းဥစ္စာပိုင်ဆိုင်ခွင့်ကိုမိသူကမှကျူးကျော်ဖောက်ဖျက်ပိုင်ခွင့်မရှိအာဏာရှင်နိုင်ငံတွင်ကဤကဲ့သို့မဟုတ် အာဏာရှင်တယောက်ကသုံးမဟုတ်တစုကသဘောမကျသောသူမှန်လျင်မိသူကိုယ်မစိုးတပ်ပစ်ပိုင်ခွင့်ရှိသည်လွတ်လပ်စွာနေထိုင်ခွင့်ကိုလည်းချုပ်ချယ်ခွင့်ရှိသည်ချမ်းသာဒုက္ခရှာမိခွင့်ကိုလည်းနှောက်ယှက်ပိတ်ပင်ခွင့်ရှိသည်ပစ္စည်းပိုင်ခွင့်ကိုလည်းကျူးကျော်ဖောက်ဖျက်ခွင့်ရှိသည်ဒီမိုကရေစီတွင်လူသက်မှုကျူးလွန်သူကိုပင်အယံတပ်ပြ၍မရ ဥပဒေနှင့်အညီတရားမျှတစွာစစ်ဆေး၍ပြစ်မှုထင်ရှားမှသာထောင်ဒဏ်သို့မဟုတ်သေးဒဏ်ကိုပေးသည်ဒီမိုကရေစီတွင်မည်သည့်အလုပ်ကိုပင်လှုပ်လှုပ်ဥပဒေနှင့်အညီသာ
Lâu ya mi, trên đà lô, si mẹ, ca mẹ, a giang, mà lâu ya. Nào đó bái của xa lệch trên xa bà mẹ xin, chê xu trên mọi xin, chúng ta thử trả bà.